အားလုံးပဲမင်္ဂလာပါရှင်။စောကားမြန်မာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ဒီကနေ့တင်ဆက်ပေးမှာကတော့မက်ဆီလက်သက်ကိုခေါ်ယူဖို့ကင်းထောက်ထားပြီးအခုလာမှာတော့ခေါ်ယူသွားမယ်။အာဆင်နယ်နဲ့နောက်ဆုံးရဂန္ဓာသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပရီးမီးယားလိအမတ်ပေးစရာဦးဆောင်သူအာဆင်နယ် PAOK ရဲ့ဂရီးလူငယ်ကျယ်ဝင်ဂီယန်နဲ့ကွန်စတန်တရက်ကိုခေါ်ယူမဲ့ပြိုင်ပွဲကိုဝင်ရောက်ခဲ့တယ်လို့သတင်းများဖော်ပြထားပြီးအသက်16နှစ်အရွယ်Griyu 27ကျဲပွင့်ကိုတော့ဘဲတောင်ပန်နဲ့ကွင်းလယ်တိုက်စစ်နေရာတွေမှာကစားနိုင်တဲ့သူဖြစ်တယ်လို့သိရပါတယ်။အာဆင်နယ်ကင်းထောက်တရအခုလမှခေါ်ယူဖို့စဉ်းစားထားတာကြောင့်စဲကျော်သက်ကျဲပွင့်ကိုကင်းထောက်နေခဲ့တာဖြစ်ပြီးပေါင်စဲသန်းဝင်းကျင်နဲ့ခေါ်ယူလို့ရနိုင်မယ်လို့သိရပါတယ်။အာဆင်နယ်အသင်းကမက်ဆီလက်သက်လို့နာမည်ပြောင်းပေးခြင်းခံရတဲ့ Greek ကျဲပွင့်ကိုတော့ခေါ်ယူနိုင်ဖို့စိတ်ဝင်စားတဲ့တသင်းတဲ့တော့အသင်းတော့မဟုတ်ပဲနဲ့မက်ဆီတရလည်းခေါ်ယူချင်နေရဲဆိုတာကိုတော့ Evening Standard ကဖော်ပြခဲ့တာဖြစ်ပါတယ်။ Constantine ရက်က2021ခုနှစ်ပွဲဥထပ်ပောင်းဝင်းကစားပေးခဲ့တယ်ဆိုပေမဲ့နောက်ပိုင်း PAOK အသင်းအတွက်ပွဲ20ပောင်းဝင်းကစားထားပြီးယခုရာသီ73ပွဲမှာတော့ဂိုးဖန်တီးမှု၄ကြိမ်ပြုတ်လောက်ထားတာဖြစ်ပါတယ်။အာဆင်နယ်အသင်းကယခုရာသီဘယ်နောက်ခံနေရအတွက်တရားနေစင်ချံကိုရရှိနေတယ်ဆိုပေမဲ့လည်းနောက်ထပ်ဘဲတန်နောက်ခံကစားသမားကိုခေါ်ယူဖို့ကြိုးပမ်းနေရလို့စပိန်သတင်းဌာနကဖော်ပြထားတာဖြစ်ပါတယ်။မြောက်လန်တန်အသင်းဟာဘာစီလိုနာကျယ်ပွင့်အလဟန်ဒရိုဘာဒီအတွက်ပေါင်33တန်နဲ့ကမ်းလှမ်းမှုပြုလုပ်ဖို့ပြင်ဆင်နေပြီးအသက်16နှစ်အရွယ်နောက်ခံကစားသမားကတော့ကတ်တလန်အသင်းကြီးနဲ့အတူယခုရာသီမှာခြေစွမ်းကောင်းပြသနေရဆိုပေမဲ့လည်းစားချုပ်တသက်ဆက်ရှင်လာတာကြက်ရှိနေတော့တာကြောင့်ဘာစီလိုနာကရောင်းထုတ်သွားပွဲရှိနေတာဖြစ်ပါတယ်။ဤဒူဟာပါတီရဲ့အနာဂတ်နဲ့ပတ်သက်လို့တိုတမ်မူရီကိုစောင့်ကြည့်နေစေဖြစ်ပေမဲ့လည်းအမ်ရက်ကိုအရင်ဆုံးပြောင်းရွှေ့လာဖို့စီအောင်ရမှာဖြစ်ပါတယ်။ဖရန်ဖော်နောက်ခံကစားသမားအီဗန်အန်တစ်ကာကိုခေါ်ယူမဲ့ပြိုင်ပွဲမှာတော့အာဆင်နယ်နဲ့စပါးတို့နှစ်တင်းစလုံးအားတက်စရာသတင်းကြားခဲ့ရတယ်လို့သိရပြီးအသက်23နှစ်အရွယ်နောက်ခံလူကလာမယ့်နွေရာသီမှာစာချုပ်သက်တမ်းကုန်ဆုံးနေဆိုရင်ပရီးမီးယားလိဂ်ကိုပြောင်းရွှေ့ဖို့သတင်းတွေအခိုင်အမာထွက်ပေါ်နေတာဖြစ်ပါတယ်။အန်တစ်ကာရဲ့အေဂျင့်ကအာဆင်နယ်နဲ့တော့တင်ဟန်ဟော့စပါအသင်းတွေကိုကမ်းလှမ်းမှုတွေပြုလုပ်ခဲ့တယ်လို့သိရပြီးအခြားဥရောပထိပ်တန်အသင်းတွေစီကိုလည်းကမ်းလှမ်းခဲ့တရာဖြစ်ပါတယ်။အတကောင်ခေါ်ယူဖို့စိတ်ဝင်စားနေတဲ့အသင်းတွေကတနေ့ထက်တနေ့များပြားလာပြီးမြောက်လန်တန်နှစ်သိန်းကလည်းအဲဒီအထဲမှာအပါဝင်ဖြစ်ပါတယ်။အန်တကာရဲ့အေဂျင့်ကယူရိုတန်90ပတ်ဝန်းကျင်တန်ချင်းရှိတဲ့၅နှစ်စာချုပ်တောင်းဆိုခဲ့တယ်လို့သိရပြီးကနဦးယူရို15တန်းကစားသမားကိုပေးစီရမှာဖြစ်လို့တနေ့လောက်အားခယူရို9တန်းပေးစီရမှာဖြစ်ပါတယ်။အာဆင်နယ်အသင်းကဘာစီလိုနာကျယ်ပွင့်ဘက်ဒရီနဲ့နှိုင်းရခြင်းခံခဲ့ရတဲ့လက်ပါမစ်လူငယ်ကျဲပွင့်အဲဘာတိုမိုလေရိုကိုစိတ်ဝင်စားနေရလို့ Daily Mail ကဖော်ပြခဲ့ပြီးအသက်16နှစ်အရွယ်ကွင်းလယ်ကစားသမားကယခုရာသီမှာပြိုင်ပွဲစုံ22ပွဲပါဝင်ကစားပေးထားပြီးလာလီဂါအသင်းရဲ့ပထမအသင်းပုံမှန်ပွဲထွက်ကစားသမားဖြစ်လာခဲ့တာဖြစ်ပါတယ်။မိုလေရိုနဲ့ပတ်သက်လို့လက်ပါမစ်နေပြဟောင်းပီပီမဲကဘက်ဒရီရပွဲရှင်ကိုသတ်မှတ်နိုင်ပြီးဘောလုံးပိုင်ဆိုင်မှုမဆုံးရှုံးရအောင်လုပ်ပေးနိုင်တယ်တဖက်မှာမိုလယ်ရိုကလည်းအမြဲတမ်းတိုက်ဆက်ဆင်ဖို့နဲ့ပြန်ဘက်ခန်းစစ်နဲ့ထိတွေ့မှုတွေပြုလုပ်ဖို့ကြိုးပမ်းနေခဲ့ပါတယ်။မိုလယ်ရိုကအခွင့်အရေးတွေကိုဖန်တီးပေးရဆိုပေမဲ့ဘက်ဒရီကရွေးရှားမှုတွေစတင်မှုတွေမှာတာဝန်ရှိတဲ့သူပါလို့ပြောကြခဲ့တာဖြစ်ပါတယ်။လက်စတာစီးတီးနည်းပြဘရန်ဒန်ရော့ဂျာကတော့ယူရီတိုင်လီမန်ကိုယခုလမှခေါ်ယူဖို့ကြိုးပမ်းနေတဲ့အာဆင်နယ်ကိုအားတက်စရာသတင်းကောင်းပေးလိုက်ပြီးဘယ်ဂျီယံကျဲပွင့်ရစာချုပ်သက်တမ်း၆လတာကြန့်ရှိတော်ရဲဆိုပါမယ်လေမြေခွေးတွေနဲ့စစ်နေဖို့အတွက်စိတ်ဝင်စားမှုပြသထားခြင်းမရှိတဲ့သူဖြစ်ပါတယ်။အဲ့ဒါကတိုင်လီမန်ကိုလာမဲ့နွေရသည်မှာအလွတ်နဲ့ခေါ်ယူဖို့ကြိုးပမ်းနေတဲ့အာဆင်နယ်အတွက်သတင်းကောင်းဖြစ်ပေမဲ့လက်ရှိမှာတော့လက်စတာစီးတီးနည်းပြရော့ဂျာကတော့ယခုလာမှာပဲဘယ်ဂျန်ကျဲပွင့်ကိုဂန်နာရီအနေနဲ့ခေါ်ယူနိုင်မယ်လို့မျှော်လင့်ချက်အသစ်ကိုပေးလိုက်တာဖြစ်ပါတယ်။တစုံတစ်ယောက်ကဒီမှာရှိမနေခြင်းမူဆိုရင်တမောက်မောက်ရင်တစုံတယောက်ကဒီမှာရှိနေဖို့ငွေတွေအများကြီးလိုချင်နေရဆိုရင်ကျွန်တော်တို့ရဲရင်ရမယ်လို့ထင်ပါတယ်။နားထောင်မင်းတို့ကျေးဇူးအများကြီးတင်ပြီးတော့သွားချင်အောင်သွားနိုင်တယ်လို့ပြောဖို့လုံလောက်တဲ့ရဲရင်မှုမျိုးရှိဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာကစားသမားတယောက်ချင်းစီရဲ့လူအပ်ချက်တိုင်းကိုဖြည့်ဆည်းပေးနိုင်တဲ့အရင်းမြစ်တွေအများကြီးရှိရတဲ့အတွက်မဟုတ်လို့ပါ။အထူးသဖြင့်ဗန်နာရေးပိုင်းမှာပေါ့ကစားသမားအများအပြားကသူတို့ရဲ့နောက်ဆုံးနှစ်ထဲမှာပါ
ကျွန်တော်တို့အရှင်တော်ကသူတို့ကိုစက်နေစေခြင်းနဲ့လို့ပြောခဲ့ပေမဲ့သူတို့တွေကကျွန်တော်တို့ကိုအရန်တောင်းဆိုလာပြီးသင်တော်ရဲ့အချိန်ကျလာတဲ့အချိန်ကျရင်တော့သူတို့တွေဆက်သွားရမှာဖြစ်ပြီးကျွန်တော်တို့လည်းအဲ့ဒါကိုလုပ်ရမှာပါပြီးတော့ရှေ့ကိုဆက်သွားဖို့ကြိုးပမ်းရမယ်လို့ပြောကြခဲ့ကြောင်းသိရတာဖြစ်ပါရဲ့ရှင်ကျွန်တော်တို့ channel ကတင်ဆက်ပေးနေရှိတဲ့အကြောင်းအရာများကိုအပိနာစင်ကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်